ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်တောင်ဘက်ကစစ်ကောင်စီရဲ့ဒုံးတရင်ဒါတရ669ကိုဒီကနေ့ဇူလိုင်10ရက်နေ့နံနက်ပိုင်းကတောင်းတက် TNL နဲ့ PDF တို့ကတိမ့်ပိုက်ပြီးနောက်မြို့တစ်ခုလုံးကိုချင်းချုံလိုက်ပြီးလို့သိရပါတယ်။မြို့တောင်ဘက်2မိုင်ကွာကဒုံးတရင်ကိုဒီကနေ့နံနက် 3:00 ခန့်ကတိမ့်ပိုက်ရရှိခဲ့တာဖြစ်တယ်လို့ဒေသခံတွေစီကသိရပါတယ်။ဒီကနေ့နံနက်အစောပိုင်းထိစစ်ကောင်စီဘက်က Jet Fighter ဝိုင်းတွဲထောက်ပို့လေယာဉ်တွေနဲ့လေကြောင်းပစ်ကူပြီးအပြင်းထန်ခုခံခဲ့ပေမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေတရင်စွန့်ခွာပြေးကြတယ်လို့ဒေသခံသတင်းရင်းမြစ်တို့ကဆိုပါတယ်။ဒီအရောဒီတန်ကြီးရောက်ရှိရလေအထာရထောက်ပါနေပဲဒီရက်ပေါ့မန်ကိုထပ်သွားလို့ရှိရင်တန်ကြီးရောက်ရှိရတန်ကြီးရောက်ရဲကျော်သွားလို့ရှိရင်အပေါင်းခန်းမှာအပေါင်းခန်းမှာ3-4နှစ်အနောက်ဘက်စီလေးလေသူတို့အားလည်းမင်းညလုံးကပိုင်းပုံဖြစ်ပြီးတော့မှဖြစ်ပြီးတော့မှမဟန်တော့သူတို့ဖြစ်ပြီးတော့ပုံလုံးဒီမနေ့တော့ရှင်ရင်လဲလာတယ်ဗျတက်ဆိုင်တာနဲ့လာတယ်ရှင်ရင်လဲလာတယ်တော့မရှိတော့ဒီနေ့မနေ့ပါလေသူတို့လူတွေခက်ပြေးဖို့ပဲနားဖက်ပေးလိုက်တာလားအလုံးအလုံးကြီးနဲ့တော့အကုန်စီးတဲ့များတွေကတော့ခတ်ပြီးသွားတယ်။ဇူလိုင်လဆန်းကလေးကတိုက်ခိုက်နေတဲ့အဆိုပါတရင်ကြာသွားတယ်လို့စစ်ရေးသတင်းရင်းမြစ်တူကလည်းအတည်ပြုပါတယ်။စစ်ကောင်စီမှဒုံးတရင်16ရင်းခန့်ရှိတဲ့အထက်ကနှစ်ရင်းလက်လွတ်ဆုံးရှုံးလိုက်ရပြီဖြစ်ပြီးဒီခုနှစ်မတ်လ21ရက်နေ့ကမုံမောက်မြို့နယ်လွန်းလန်းရွာအခြေဆိုင်616ဒုံးတရင်ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတိမ့်ပိုက်ထားပြီးဖြစ်ပါတယ်။616ဒုံးတရင်ကြာသွားတာဟာTNL နဲ့အတူပါဝင်တိုက်ခိုက်နေတဲ့ပြည်သူ့ကော်မတီတပ်မတော်မန္တလေး MGY PDF ဓနုပြည်သူ့လွတ်မြောက်ရေးတပ်ဦး DPLF တို့ကနောင်ချုံမြို့နယ်ကိုထိန်းချုပ်လိုက်နိုင်ပြီလို့ဆိုနိုင်ပါတယ်။လက်တလုံးမှာ TNL ကနောင်ချုံမြို့ရဲ့အုပ်ချုပ်ရေးလုပ်ငန်းဘုတ်ပြင်ဆင်နေပြီးမြို့ရင်းဖောက်ထွင်းခိုးယူမှုနဲ့စစ်ကောင်စီကိုသတင်းပေးမှုတို့ကြောင့်ဆိုပြီးလူ60ခန့်ဖမ်းဆီးချုပ်နှောင်ထားတယ်လို့သိရပါတယ်။မြို့လူဦးရေရဲ့10ရာခိုင်နှုန်းသာပြန်လည်ဝင်ရောက်သေးကြောင်းနဲ့ဈေးဆိုင်ငန်းတချို့ခွင့်လှစ်ထားကြောင်းဒေသခံသတင်းရင်းမြစ်ကပြောပါတယ်။နောင်ချုံမြို့နောက်ဘက်တမိုင်ကွာကအမှတ်တတလေးချင်းမြန်တပ်ရင်းနဲ့ကရက်ကအမှတ်115ချင်းမြန်တရင်တို့ကိုဇွန်လ26ရက်နေ့နဲ့29ရက်နေ့တို့က TNL ကတိမ့်ပိုက်ထားပြီးဖြစ်ပါတယ်ခင်ဗျာ။